ရန်ကုန်လေးစိတ်ကနေမန္တလေးလေးစိတ်ကိုမောင်းနေလာတဲ့လေယာဉ်ဟာလေယာဉ်ဘိန်းလုံးချမြရတဲ့အတွက်လေယာဉ်စီကောက်အောင်ကောင်းငင်ပေါ်မှာနိုင်ဝဲအကြပြန်တန်းမောင်းနေပြီးနောက်မှာစင်တက်ခဲ့ရပါတယ်လေယာဉ်ရှေ့ဘိန်းလုံးနဲ့ချလို့မရလို့ဝမ်ပိုင်းနဲ့စင်တက်ခဲ့ရတာဖြစ်ပါတယ် မန္တလေးလေးစိတ်ကိုစင်းချိန်နနက်၈:၁၉မိနစ်မှာလေယာဉ်ဘိန်းချလို့မကြတဲ့အတွက်လေယာဉ်ထိန်းမျောစင်ကို North Lanarkia ကြမ်းကြကြည့်ပေးဖို့နှစ်ချိန်ဝဲပြန်တန်းခဲ့တာပါအဲ့ဒီနောက်မှာတော့မီးလောင်မှုမဖြစ်အောင်လေယာဉ်စီကုန်စေဖို့ဝဲပတ်ပြန်တန်းပြီးနောက်နနက်၉:၀၉မိနစ်မှာမြေပြင်ကိုစင်းသက်နိုင်ခဲ့တာဖြစ်ပြီးတော့ခီးတယ်နဲ့လေယာဉ်အဖွဲ့သားတွေတစုံတရာများဒဏ်ရာမရရှိခဲ့ဘူးလို့မြန်မာ National Airline ကသတင်းထုတ်ပြန်ထားပါတယ် နေကင်းပိုင်းမှာလေယာဉ်၃ချောင်းဆင်းသက်ဖို့ရှိနေပြီလက်လုံးမှာကွင်းပိတ်ထားပြီနေ့လယ်၃နာရီနောက်ပိုင်းမှာဖွင့်လှစ်သွားဖို့ရှိတယ်လို့မန္တလေးလေဆိပ်ရဲ့စီမံခန့်ခွဲရေးဝန်ဆောင်မှုကုမ္ပဏီကအုတ်ချုပ်ရေးမှုဦးကျော်စန်းကပြောပါတယ်။ဒါတို့ကျွန်တော်တို့လေယာဉ်ဆင်းတော့မယ်ပေါ့နော်ဆင်းတော့မယ်လို့ဆိုပြောပြီးတဲ့ခါကျတော့မဆင်းတော့မယ်ပြောပြီးတဲ့ခါကျတော့ထပ်ပြီးတော့ပတ
ူတူဖြစ်နေတယ်ပေါ့နော်အဲ့ဒီခါကျတော့ဟိုစီကုံးအောင်ပတ်မောင်းပထမတော့လေမြေကတော့လန်နီဂီယာဟိုဆင်မပြေဘူးပေါ့နော်အဲ့တော့မကြောက်ဘူးပေါ့နော်အဲ့တော့အပေါ်မှာခဏပြန်နေရဝဲနေရဖြစ်ပါတယ်ပေါ့နော်အဲ့လိုလေမြေကပြောတယ်အပြီးခါကျတော့နောက်ထပ်9မိနစ်လောက်ကြာတော့ဒါလေမူကတော့ပြောတော့ပေါ့နော်ဒီလိုသူတို့လန်နီအဆင်မပြေတော့ပေါ့လန်နီဂီယာအဆင်မပြေတော့တဲ့အတွက်ဟိုအပေါ်မှာစီကောအောင်မောင်းမယ်ပေါ့စီကောအောင်မောင်းပြီးတဲ့ခါကျတော့အဲမန်လေး international airport ကိုဆင်းမယ်ပေါ့ဆိုတဲ့ခါကျတော့သူတို့ပြီးတော့အပေါ်မှာအဲ့လိုပဲပတ်ပြန်နေပြီးတော့မှဟိုဆင်းတာပေါ့နော်အဲနောက်ဆုံးဆင်းကန်ဒီကျတော့ဒီခါလီမေတဲ့ဒီခါထပ်ပြောရပေါ့ဟိုမကြောက်နဲ့ပေါ့နော်သူတို့ရဲ့ပြောသူတို့ရဲ့လမ်းညွန်တစ်ချက်အတိုင်းလိုက်တာပေါ့နော်ဟိုအနေငင်းဆုံးဖြစ်အောင်ပေါ့သူတို့စ조사နေတယ်ပေါ့နော်အဲ့ဒီခါကျတော့သူတို့ရဲ့ဟိုလမ်းညွန်ချက်တွေကိုတော့တူတူမသိလိုက်နိုင်ဘူးပါညာဆိုခီးတဲ့တွေအကုန်လုံးပြောတယ်ခီးတဲ့တွေကလည်းသူတို့ပြောတဲ့အတိုင်းအောင်လိုက်နာခဲ့တယ်ပေါ့နော်ကျွန်တော်ကတော့ပြောရရင်တော့ဒါတော့ဖြစ်တာတော့ဖြစ်သွားပါပေါ့နော်ဟိုဆက်ချွေရင်းကြောင်းဆိုတော့ဒါပြောလို့မရဖြစ်သွားတဲ့အချိန်မှာတော့ကျွန်တော်ကတော့သူ့ကိုတော့အရင်ကျေးဇူးတင်တယ်သူအရင်တော်လုံးလုံးသာဒီလိုမျိုးအကုန်လုံးဟိုအနေကင်းတာပေါ့နော်သူနဲ့အတူတူနောက်ပြီးကျတော့ကျွန်တော်တို့ဒီလေခရူတစ်ဖွဲ့လုံးကိုလည်းကျွန်တော်တို့ကတော့ကျေးဇူးတင်တယ်ဘာလို့ဆိုတော့သူတို့ရဲ့ဟိုအနေမဖြစ်အောင်လမ်းညွှန်မှုတွေပါတွေကတကယ်ကောင်းခဲ့ပါတယ်ဟုတ်ဟုတ်တန်ရရှိတဲ့လူကတော့မရှိဘူးဆိုတာတော့ဒါပေမဲ့ခုနကတော့ချောဆင်းတဲ့အချိန်မှာပြေးဆင်းပါညာကြတော့ဒီဘေးကဟိုပြေးလိုက်နဲ့နည်းနည်းလေးပုတ်မိတာပါညာတတော်ပြေးပါလေအဲ့လောက်လောက်ပါပဲဟိုကြီးကြီးမားမားမရှိပါဟိုဦးဆုံးကတော့ကျွန်တော်လေမှုကြီးကျေးဇူးတင်တယ်နောက်ပြီးတော့ဒီလေမှုမှာပါလာတဲ့ဒီ crew တစ်ဖွဲ့လုံးကိုကျေးဇူးတင်တယ်ပြီးရကျွန်တော်တို့လေဝန်ထမ်းရောက်သွားတဲ့အချိန်မှာဟိုအဆအဆရပါနော်ဟိုတိတ်ကဲလုပ်ပေးတဲ့လေဝန်ထမ်းတွေပါတွေအကုန်လုံးကျေးဇူးတင်ပါတယ်ခီးတဲ့တွေနဲ့ဆိုရှယ်မီဒီယာပေါ်ကလူတွေနဲ့ကတော့ဒီကနေ့ဖြစ်စဉ်နဲ့ပတ်သက်ပြီးလေရင်ဝန်ထမ်းတွေကိုချီချူးစကားပြောဆိုနေကြတာတွေ့ရပါတယ်။ရေးပေါ်စဉ်းသက်ရမယ်တဲ့ဘာလို့လဲဆိုတော့လေရင်ကမင်းကအကုန်ချလို့မရဘူးတဲ့နှလုံးမချလို့ရတယ်။ဒါတော့အဲ့တော့ဘာမှလည်းစိတ်မပူနဲ့ဒီစဉ်းသက်တဲ့အခါမှာညွှန်ကြားချက်အတိုင်းလိုက်နာကြပါဆရာမဒီလေရင်မယ်ရဲ့ညွှန်ကြားချက်ကိုလိုက်နာပြီးတော့လုပ်ရင်ကျွန်တော်စဉ်းတဲ့အခါမှာဘာမှအခက်အခဲမရှိပါဘူး။အဆင်ပြေပါပါလို့ပြောပြီးတော့အဲဆရာတို့အားလုံးကတော့ရေးသေးသေးတို့ညွှန်ကြားတဲ့အတိုင်းပဲ position အဲဟိုထိခိုက်နေအောင်လုပ်ပြီးတော့အဲနောက်အရေးပေါ်ထွက်ပေါက်တွေရဲ့ဟိုသုံးဖို့ကိစ္စတွေကိုညွှန်ကြားတယ်။ညွှန်ကြားပြီးတော့အဲဒီအေမဲတွေရပဲဥဆောင်ပြီးတော့အဲအရေးပေါ်ထွက်ပေါက်တွေကိုအသုံးပြုဖို့အဲအုပ်စုလိုက်ခွဲပြီးတော့အသုံးပြုခံတယ်ပြီးတော့ကြိုးစင်လိုက်ပြီးတော့အဲအင်းအစင်းတဲ့အခါမှာကျေလို့မျောနေတာလို့သိပြီးတော့ကြီးကြီးကျယ်ကျယ်တော့ဟိုတုံခါလောက်ခံလောက်ခံမှုရှိဘူးငင်းငင်းငင်းတက်တက်ပဲနှစ်ချက်လောက်ဆောင်ပြီးဒီပါတယ်ပေါ့ပါတယ်အဲအဲ့တော့လင်းအမှုရဲ့ကြွန့်ကျင်မှုဟိုကျွန်တော်တို့ကျေလို့တွေ့တာတွေ့ရတာပေါ့နော်ပေါ့ပါတယ်အဲ့တော့ဘာမှဒီကိုလေးနည်းနည်းထွက်တာတွေ့တယ်ဒါမှလင်းကဟိုသိပြီးတော့ကြီးကြီးကျယ်ကျယ်အာတော်တော်မှုတွေဖြစ်ရန်ကုန်လေစိတ်ကနေထွက်လာတဲ့ MNA လေချောင်းလိုင်းကဒီလေရင်ပေါ်မှာတရုတ်ဆောင်
နေမင်းယူတနာတင်ခင်လင်းတွေစတဲ့အမှုပညာရှင်တွေအများစုလိုက်ပါလာတာပါ